အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ The Life အမှုတော်မြတ်လုံငန်းနေပြီးတော့သခင်ရှုခရစ်တော်ပြရဲ့နာမတော်၌မင်္ဂလာရှိပါစေကြောင်းညီကိုမောင်နှမအားလုံးတို့ကိုကုသိုလ်နှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာကျွန်တော်တို့ရဲ့အမှုတော်မြတ်လုပ်ငန်းလေးရတော့ဖြစ် Social Media လို့ခေါ်တဲ့လူမှု Platform တွေအပေါ်မှာဘုရားသခင်နှုတ်ကပတ်တရားတော်ကိုအစဉ်ပြေပြေနဲ့နာယူခံယူပြီးစောင့်နိုင်ဖို့ရန်အတွက်ကြိုးစားပြီးတော့အစီအစဉ်တင်ဆက်နေတဲ့အစီအစဉ်လေးများပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့မှုတော်မြတ်လုပ်ငန်းမှာမိတ်ဆွေတို့နားထောင်လို့ခွန်အားယူရဆိုလို့ရှိရင်မိတ်ဆွေတို့လည်းကျွန်တော်တို့ရဲ့အမှုတော်မြတ်လုပ်ငန်းမှာပါဝင်နိုင်ပါတယ်ကျွန်တော်တို့ရဲ့အစီအစဉ်လေးအစီအစဉ်မှာပါဝင်ဆက်ကန်နေကြတဲ့သူတွေကိုသတိရခြင်းဆုတောင်းပေးခြင်းအပြင်လည်းကျွန်တော်တို့ရဲ့အမှုတော်မြတ်လုပ်ငန်းမှာပါဝင်နိုင်လို့ရပါတယ်ဆိုတဲ့အကြောင်းကိုပြောရင်းနဲ့ပဲဖိတ်ခေါ်ရင်းနဲ့ပဲဒီတစ်ပတ်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုအစပြုမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့အစီအစဉ်လေးကတော့ဖြစ်ဘုရားသခင်ရဲ့နာမတော်များတို့ကိုကျွန်တော်တို့ပတ်စင်တိုင်းမှာပေါ့နော်တပတ်ပြီးတပတ်တပတ်ဒီပတ်ကျွန်တော်တို့တခုချင်းစီပေါ့နော်နာမတော်တခုချင်းစီဒါနှုတ်ကပတ်တမန်ကျမ်းစာထဲမှာဖော်ပြထားတဲ့နာမတော်များတို့ကိုကျွန်တော်လေ့လာပြီးတော့ခွန်အားယူတိဆောက်တဲ့တမန်ကျမ်းစာလေ့လာခြင်းအစီအစဉ်လေးပဲဖြစ်ပါတယ်ဒီတစ်ပတ်မှာလည်းကျွန်တော်တို့ဘုရားသခင်ရဲ့နာမတော်တခုကိုကျွန်တော်အတူတကွနားထောင်ခံယူတိဆောက်ပြီးတဲ့အခါမှာခွန်အားယူကြဖို့ရန်အတွက်ဖြစ်ပါတယ်ဒီနေ့အတွက်ဖျားသခင်ရဲ့နာမတော် The Lamb of God ။ဒါမြန်မာလိုဆိုရင်တော့ဖျားသခင်ဤသိုးတင်ငယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။အဲ့တော့ရှင်ယောဟန်ခရစ်ယာန်အခန်းကြီး1ထဲမှာဒါဗတ္တိဇံဆရာယောဟန်ရဲ့သခင်ရှုပေါ်မှာသူပထမဦးဆုံးမြင်တဲ့အမြင်ဒီ The Lamb of God ဖြစ်ပါတယ်။အဲ့တော့ရှင်ယောဟန်ခရစ်ယာန်အခန်းကြီး1အပိုက်ငယ်29မှာနတ်ဖြန်နေနာယေရှုကြွလာတော်မူသည်ကိုယောဟန်ဒီမြင်လေဤလောက၏အပြစ်ကိုဆောင်သွားသောဖျားသခင်တိုးတငယ်ကိုကြည်လောလို့ပြောပါ The Lamb of God ဖျားသခင်ရဲ့တိုးတငယ်ကိုကြည်ပါသူရဲ့နာမည်ဟာသူဟာ The Lamb of God ဖြစ်ပါတယ်ဖျားသခင်ရဲ့တိုးတငယ်ဖြစ်ပါတယ်လို့သခင်ရှုခရစ်တော်ဖျားရဲ့နာမတော်ကို The Lamb of God တနည်းအဖြစ်တိုးတငယ်လေးနဲ့တင်စားပါတယ်အဲ့တော့ဖျားသခင်ရဲ့နာမတော်တွေထဲမှာဥမာအဖြစ်23ခုမြောက်သောစာလံကျမ်းကိုကျွန်တော်ဖတ်မယ်။သာဝရဖျားသည်ငါ၏တိုးတင်းဖြစ်တယ်လို့ပြောသလိုမျိုးပဲဓမ္မသစ်ကျမ်းမှာကျွန်တော်တို့ဖတ်ရတဲ့လာသခင်ယေရှုခရစ်တော်ဖျားရဲ့လောကကိုဆင်းကြွလာပြီးလူသားအလုံးကယ်တင်ခြင်းအဖို့လို့မှာမိမိအသက်ကိုစွန့်ပြီးတော့လောကထဲမှာအသေးခံအသွေးသွင်းပြီးသုံးရမြောက်သောနေ့မှာတည်ခြင်းမှရှင်ပြန်ထမြောက်ခြင်းကိုအင်္ဂလိတရားကိုပေါ်ဆောင်ဖို့ရန်အတွက်လောကလူစားတိကိုခံယူပြီးဆင်းကြွလာတဲ့အရာပေါ်မှာဗတ္တိဇံဆရာယောဟန်ရဲ့အမြင်အသိပြီးတော့လှပတယ်သိပြီးတော့နူးညံ့တယ်လို့ပဲကျွန်တော်စိတ်ထဲမှာခံစားရပါတယ်။အဲ့တော့အဲ့ဒီလိုမျိုးလောကတွေကိုဆင်းကြွလာလူစားတိဖြစ်ခံယူပြီးတော့လာလောကတိုင်မှာအသေးခံအသွေးသွင်းဖို့ရန်အတွက်ပြင်ဆင်တဲ့သခင်ရှုခရစ်တော်ဖျားကိုယောဟန်ကမြင်တဲ့အခါမှာ The Lamb of God ဖျားသခင်ရဲ့သိုးတငယ်လေးလို့သူကမြင်ပါတယ်။အဲ့တော့ The Lamb ဆိုတာကတော့အင်္ဂလိပ်ဘာသာစကားမှာဆိုလို့ရှင်တော့ငယ်ရွယ်တဲ့သိုးတငယ်လေးကိုညွှန်းဆိုတာဖြစ်ပြီးတော့ဖျားသခင်ရဲ့ငယ်ရွယ်တဲ့သိုးတငယ်လေးကသိုးတကောင်ကတာမန်အဖင်အရွယ်ရောက်လာပြီဆိုရင်တော့မှဂျိုးမပါတဲ့အတွက်လူမျိုးကိုတိုက်ခိုက်ဖို့ရန်အတွက်ဒီကောင်ကြီးဟာစွန့်အင်နေပါကြတယ်ပြီးတဲ့အခါမှာသူတို့ရဲ့စိတ်နေစိတ်သဘောထားကလည်းသူစိုင်းပြိုင်တိုက်လန့်ခြင်းထက်အန္တရာယ်တစ်ခုခုကြုံလန့်ဆိုရင်ပြေးဖို့လောက်ကြောက်ချင်းတရားကိုသာလွှမ်းခြုံနေတဲ့သဘောတဘာဝရှိတဲ့တတ္တဝါတွေလည်းဖြစ်ပါတယ်အဲ့တော့အရွယ်တော်မရောက်သေးတဲ့သိုးတငယ်လေးဆိုရင်တော့ပို့ပြီးတော့ကြောက်လန့်စရာထိတ်လန့်စရာဘယ်လိုပြောမလဲ fragile လေးဖြစ်တာပေါ့နော်တခုခုအန္တရာယ်ကြုံလာပြီဆိုရင်ဟိုဘယ်လိုပြောမလဲထိခိုက်ဝါမယ်ပြိုလဲဝါမယ်ဒဏ်ရာရဝါမယ်အဲ့ဒီသဘောမျိုးဟာတိုးတွေရဲ့တတဝါရဲ့သဘောသဘာဝမှာကျွန်တော်တို့တွေ့မြင်နေရတာဖြစ်ပါတယ်အဲ့တော့ The Lamb of God လို့ဗတ္တိဇံဆရာယောဟန်ကသခင်ယေရှုခရစ်တော်ဖျားအောင်မြင်တဲ့အချိန်မှာသူကအမိပညာပေးလိုက်တဲ့အခါမှာဒီတိုးတငယ်လေးဟာအပြစ်ကင်းတယ်ဘာမှလူမျိုးကိုရမ်းမရှာဘူးသူ့ကိုရမ်းရှာရင်တော့မှဒုက္ခရောက်သွားမယ်ချက်ချင်းကျိုးပဲ့လွယ်တယ်ထိခိုက်လွယ်တယ်ဆိုတဲ့သဘောမျိုးကိုလည်းကျွန်တော်တို့မြင်နိုင်ပါတယ်အဲ့တော့ရှင်ယောဟန်ခရစ်ယာန်ခန်းကြီး1အပိုက်ငယ်36မှာယေရှုကြွလာတော်မူသူကိုမြင်လျင်ဘုရားသခင်တိုးတငယ်ကိုကြည်လို့ဆိုအဲ့တော့ရှင်ယောဟန်ခရစ်ယာန်ခန်းကြီး1ထဲမှာပဲယောဟန်ကသခင်ရှုခရစ်တော်ဖျားနေနှစ်ကြိမ်သူဟာ physically တွေ့ပါတယ်တွေ့တဲ့အချိန်မှာသူဟာဒီတယောက်ပေါ်မှာသူ့ရဲ့အမြင်ဟာမပြောင်းလဲပါဘူးအပိုင်ငယ်29မှာတွေ့တယ်The Lamb of God ဖျားသခင်ရဲ့သူတင်ငယ်လို့ပြောသလိုပဲ
အပိုင်ငယ်36မှာလဲဖရာသခင်ရဲ့တိုးတငယ်ဖြစ်ကြောင်းကိုထပ်လောင်းပြီးတော့ပြောဆိုပါတယ်အဲ့တော့ဘလိုမျိုးများဒီလိုနာမည်မျိုးကိုယောဟန်မြင်ရတာလဲလို့ဆိုလို့ရှိရင်တော့ဓမ္မဟောင်းကျမ်းစာထဲမှာပါတဲ့ဟလာကျွန်တော်တို့ဟိုပတ္တခါဘွဲနဲ့ပြန်ပြီးတော့ချိတ်ဆက်ရမှာဖြစ်ပါတယ်ပတ္တခါဘွဲကိုဒါဣသေလလူမျိုးတွေအတွက်အဂရုပီကနေထွက်ဖို့ရံအတွက်ဖရာသခင်ကပြင်ဆင်တဲ့အခါမှာမင်းတို့ကပတ္တခါဘွဲကိုကျင်းပမယ်ဟူသုတ်ပြညွန့်နေဟလာအခါမလဲသေးတဲ့အပြည့်အကင်းနဲ့ဒဏ်ရာမရှိတဲ့အနာမရှိတဲ့ဟလာကျမ်းမာကြီးကောင်းတဲ့လှပတဲ့သူငယ်လေးတယောက်ဟလာအခါမလဲသေးတဲ့သူ့ရဲ့အတွေ့အကြုံဟလာပုံနဲ့မှထည့်တာပြီးဟူသုတ်ပြညွန့်နေဟလာအိမ်ငကားဝါတွေမှာတုတ်ထားရမယ်မတုတ်ထားဘူးဆိုလို့ရှိရင်ကောင်းမတမန်ကောင်းငယ်နေပြန်လာတဲ့အခါမှာမင်းတို့ကြော်ဝါမှာဘောဟလာမတုတ်ထားဘူးဆိုလို့ရှိရင်တော့မကြော်ဝါဘူးပေါ့ဆိုအဲအဲ့လိုမျိုးဒီဒီဖြစ်ပျက်ကိုကျွန်တော်ဒီပတ်တခါဘွဲကိုကျွန်တော်တို့သိခဲ့ကြဟလာအထဲမှာလဲဆိုရင်လဲခီးသွားမယ်လို့မျိုးတခါ ready လောက်တာပေါ့နောက်နေ့မနေ့ဆိုသွားတော့မယ်လေ140တောထဲမှာလဲရတော့မယ်ဖျားသခင်အတိတယ်မင်းတို့ ready လောက်ထားတော့စားတဲ့ခါမှာလဲမုတ်ကိုတစည်းမပါတဲ့မုတ်အမာကိုစားဒီမုတ်ကအစာကြေခဲလိမ့်မယ်အဲ့ဒီမုတ်ကိုစားပြီးတော့မင်းတို့ဒီခီးထွက်ကြပါလို့ပြောအဲ့တော့ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး5အပိုက်ငယ်9မှာတမန်တော်ရှင်ပေါ်လူကဒီအကြောင်းကိုဘလို့ပြန်ချိတ်ဆက်လဲဆိုသင်တို့ဒီတစည်းမဲ့ဖြစ်တဲ့နည်းအသည့်တော်မုတ်စိမ့်ဖြစ်မိအကြောင်းဒါလည်းပတ္တခါဘွဲပဲပြန်မှာအဲ့တော့ပတ္တခါဘွဲမှာစားရတဲ့မုတ်ကတစည်းမပေါဘူးမုတ်အမာကြီးဖြစ်တယ်သင်တို့ဒီတစည်းမဲ့ဖြစ်တည်နဲ့အမြေအသက်တော်မုတ်စိမ့်ဖြစ်မိအကြောင်းဟောင်းတော်တစည်းကိုတုတ်တင်ဖယ်ရှားတော့ဟလာဟောင်းတဲ့အရာတွေအားလုံးကိုဖယ်ရှားပြီးတဲ့ခါမှာတဲ့အကြောင်းမူကခရစ်တော်ဒီတော်ငါတို့ပတ္တခါတိုးတငယ်စီငါတို့ဖို့ရစ်ပူစော်ရာဖြစ်ကြ၏လို့ပြောတာသခင်ယေရှုခရစ်တော်ဖျားကငါတို့ဖို့ရစ်ပူစော်ရာပတ္တခါတိုးတငယ်ဒါတမန်တော်ရှင်ဘောလူကမြင်တာပတ္တခါတိုးတငယ်ဟဲ့လားဓမ္မဟောင်းကာလမှာတော့ငါတိုးတငယ်လေးရဲ့သွေးနဲ့အိမ်တကားကိုတုတ်ထားမယ်ဆိုလို့ရှိရင်တားဥကြီးအသက်မသေးပဲနဲ့ဟလားကောင်းတဲ့တမန်ကြီးကကြော်ဝါမယ်ဆိုတဲ့အဲကောင်းကြီးမင်္ဂလာကိုခံစားရသလိုအခုဆိုလို့ရှိရင်လည်းပတ္တခါတိုးတငယ်ကြီးဥသောခရစ်တော်ဒီဥသောငါတို့ပတ္တခါတိုးတငယ်လို့ဒီမှာရေးတာဟောနော်ကောရိန္သုဩဝါဒစာပထမဆုံးခန်းကြီး9အပိုက်9မှာသခင်ရှုခရစ်တော်ဖျောက်ပြောပတ္တခါတိုးတငယ်တနည်းအားဖြင့်ဖရာသခင်ဤတိုးတငယ် the lamb of god အဲ့ဒီတိုးတငယ်လေးရဲ့လဝါကားတိုင်ပေါ်မှာအသေးခံအသွေးသွင်းပြီးတော့အသက်တော်ကိုစွန့်ပြီးတော့သုံးရမြောက်သောနေ့မှာအသေးချင်းကနေရှင်ပြန်ထားမြောက်ခြင်းတွေတော့အင်္ဂလိတရားအားဖြင့်အဲ့ဒီအင်္ဂလိတရားကိုယုံကြည်ဝန်ခံခြင်းအားဖြင့်ကျွန်တော်တို့ဒီနောင်တမလွန်အရေးမှာစိတ်ပေးရခြင်းအခွင့်နောင်တမလွန်အရေးမှာကဲ့တင်ခြင်းစိတ်ချရတဲ့အခွင့်ဖရာသခင်ပြင်ဆင်ပေးတာမိသည့်အရာမှာမလုံနိုင်ဘူးမိသည့်လူများမလုံနိုင်ဘူးမိသည့်အဖြစ်ပြက်ကမှကျွန်တော်တို့မကဲတင်နိုင်ဘူးဒီအဖြစ်ပြက်တစ်ခုလည်းပဲဒီလူတယောက်တည်းရဲ့ဟလာအစေခံခြင်းအနာခံခြင်းအရှက်ကွဲခံခြင်းပြီးတဲ့အခါမှာသုံးရမြောက်သောနေ့မှာအသေးချင်းကနေရှင်ပြန်ထမြောက်ခြင်းအပြင်ကျွန်တော်တို့ရဲ့အပြစ်ကြွေးတွေကိုဆောင်ယူပြီးတဲ့အခါမှာကျွန်တော်တို့အဖို့ရစ်ပူစော်ရာအဖြစ်အုံတော်ခံခဲ့တဲ့သူဖြစ်တယ်လို့ဟာဒီ the lamb of god ဖြစ်ဖရာသခင်ရဲ့နာမတော်ဟာ The Lamb of God ဖရာသခင်ရဲ့တိုးတငယ်ဆိုတဲ့နာမတော်ရှိပါတယ်ဆိုတော့ဒီနေ့ကျွန်တော်တို့အတူတူနားလည်သဘောပေါက်ရပါတယ်ချစ်စွာသောညီကိုမောင်နှမတို့ The Lamb of God လို့ပြောတဲ့ဖရာသခင်ရဲ့တိုးတငယ်ဒီဥသောအပြစ်ကင်းစင်သောသူကျိုးပဲ့လာလူများကိုကျိုးပဲ့ကျုံမဖို့ရန်အတွက်လွယ်သောသူသူများကိုပြန်လဲပြီးတော့ရံဖက်ပြုဖို့ရန်အတွက်မရှိသောသူဒီဥသောသခင်ရှုခရစ်တော်ဖရာဟာလောကကိုဆင်းကြွလာတယ်ကျွန်တော်တို့တရားထမတွေသင်ကြားပေးတယ်ပြီးတဲ့အခါမှာလောကတန်မှာမိမိကိုယ်ကိုစွန့်လွတ်ပူဇော်ပြီးတော့တလောကလုံးရဲ့အပြစ်အတွက်သူ့ရဲ့ခန္ဓာကိုယ်ချိုးဖယ်ကြုံခံတယ်အသွေးတော်ကိုသုံးငယ်ပြီးတော့အသက်တော်ကိုစွန့်ငယ်ပါတယ်သုံးရမြောက်သုံးနေမှာရှင်ပြန်ထမြောက်ခြင်းနဲ့အဲ့ဒီအမှုအရာကိုယုံကြည်ခြင်းဟာကျွန်တော်တွေနောင်တလုံးဘဝမှာစေအေးခြင်းဖြစ်ပါတယ်ကျွန်တော်ပြုခဲ့တဲ့အရာတွေကျွန်တော်တို့မကောင်းခဲ့တဲ့အရာတွေအားလုံးတို့အတွက်ထိုသခင်ဟာလဝကတိုင်မှာအသေးခံပြီးတော့ကျွန်တော်တို့ကိုစားဆက်ပေးလိုက်ခြင်းဖြစ်တယ်ဆိုတာဟိုကျွန်တော်ဒီနေ့နားလည်သဘောပေါက်ဖို့ရန်အင်မတန်ရည်ကြည်ပါတယ်။ဒါကြောင့်မလို့ထိုသခင်ရဲ့နာမတော်ဒီဖရာသခင်ရဲ့သူတငယ် The Lamb of God ဖြစ်တယ်ဆိုတော့ကျွန်တော်နားလည်သဘောပေါက်ရဖို့ရန်အတွက်ဟာဖြစ်တယ်ဆိုတာဖြစ်ပါတယ်။ဒါကြောင့်မလို့ဖရာသခင်ရဲ့နာမတော်ဖြစ်တဲ့ The Lamb of God ဖရာသခင်ရဲ့သူတငယ်ဆိုတဲ့ဒီနာမကိုကျွန်တော်ရဲ့ဘဝတတမှာခံယူရရှိတယ်သဘောပေါက်တယ်ဆိုလို့ရှိရင်ဟာဒီလဝကတိုင်ပေါ်မှာကျွန်တော်တို့အသေးခံအသွေးသွင်းတော်မူသော
၃ရက်မြောက်သန်းလေးမှာရှင်ပြန်ထမြောက်တော်မူသောသခင်ရှုခရစ်တော်ဖရာရဲ့ဧဝံဂေလိတရားဒီဟူသောကျွန်တော်တို့ကိုလာလောကီလောကုတ်တရားနှစ်ဖြာသောကောင်းကျိုးကိုဆောင်ကျင်းပေးနိုင်သောတနည်းအားဖြင့်လောကုတ်တရားနယ်ပယ်တဲ့ကိုကျွန်တော်တို့လောကယာယီတဲ့ကိုဆွန့်ခွာပြီးတော့လောကုတ်တရားနယ်ပယ်ရည်သောသာဝရကာလအသက်ရှင်ဖို့ရန်အတွက်လာဝိညာဉ်အားဖြင့်ကျွန်တော်တို့ရှောက်လမ်းမှခီးလမ်းမှကျွန်တော်တို့ဒီဖရာသခင်နဲ့အတူလာကောင်းငင်နိုင်ငံမှာသာဝရကာလတိစိုးစံနိုင်ခြင်းအခွင့်ကိုရဖို့ရန်အတွက်ပြင်ဆင်ပေးတော်မူသောသုတငယ်ဖြစ်ပါတယ်။နောက်တစ်ခုကတော့ဒီနာမောက်ခဏခဏသုံးတာတော့ဖြာရိတ်ကျမ်းဖြစ်ပါတယ်။ဖြာရိတ်ကျမ်းကိုကျွန်တော်တို့ဖတ်တဲ့အခါမှာ The Lamb of God The Lamb of God လာသုတငယ်နဲ့ဒီသုတငယ်လေးရဲ့အကြောင်းဟာသုတငယ်လေးကပြင်ပေါ်မှာထိုင်နေတာသုတငယ်လေးကဖြာရိတ်ကျမ်းကိုကျွန်တော်တို့ဖတ်မယ်ဆိုရင်အများကြီးဒီအမိနာမှာတိတ်အရေးကြီးဘာကြောင့်တော့လောကထဲမှာဒီအမှုကျွန်တော်ရဲ့ဇနီးတဲ့အတွက်ကျွန်တော်အသေးခံပေးလိုက်လို့ရကျွန်တော်ရဲ့သားအတွက်ကျွန်တော်အသေးခံမှုလားဒါကကျွန်တော်တောက်ချစ်လို့အသေးခံတာဘယ်သူတောင်မှအကျိုးမထူးဘာမဲ့သခင်ရှုခရစ်တော်ဖရာရဲ့အသေးခံခြင်းကကြောင့်လောကလူသားအားလုံးလောကဝတ်ဆင်းရဲငရဲကနေလွတ်မြောက်ဖို့ရန်အတွက်ကယ်တင်ပေးနိုင်တဲ့ဧဝံဂေလိတရားဖြစ်လာပါတယ်ဒါတိတ်အရေးကြီးပါဒါကြောင့်မလို့ The Lamb of God ဖရာသခင်ရဲ့တိုးတငယ်ဒီဥသောနာမတော်ကိုတရိယာပြီဆိုလို့ရှင်ကျွန်တော်တို့ကိုလောကငရဲဟလာပျက်စီးခြင်းတွေကနေကယ်တင်ပြီးတော့ဖရာသခင်နဲ့တူထာဝရကာလအစိုးဆံဖို့ရန်ကောင်းနိုင်ငံမှာအသက်ရှင်ဖို့ရန်အတွက်လာအေယံဂလိတရားအပြင်ကျွန်တော်တို့ကိုခေါ်ဆောင်သွားမဲ့ကျွန်တော်တို့ကိုလက်တွဲပို့ဆောင်သွားမဲ့ဟလာသခင်သည်တိုးတငယ်ဖြစ်ပါတယ်ဆိုတော့ကျွန်တော်ပြန်လဲပြီးတော့တရိယာပြီးတဲ့အခါမှာကျွန်တော်တို့ကိုယ်တိုင်လည်းသဘောပေါက်ရုံသာမကဘဲကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့မိတ်ဆွေတငယ်ချင်းတွေကိုအဲ့ဒီအဝင်းကလေးတရားဝေငှားပြီးတော့ဝေငှားပြီးတော့သူတို့နဲ့အတူတူလက်တွဲပြီးတော့လာဖျားသခင်နိုင်ငံတော်ကိုဝင်စားဖို့ရန်အတွက်လာအဝင်းကလေးတရင်စကားကိုနေရာအနှံ့မှာပတ်ဝန်းကျင်မှာမိသားစုလောက်ခွင်မှာကျဲဖြတ်နိုင်ကြတဲ့ဒူတွေအဖြစ်ကျွန်တော်တို့ရဲ့အတ္တဓာတ်များကိုဆက်ကပ်ကြပါစို့လို့တိုက်တွန်းခွန်အားပေးနေပဲဒီတစ်ပတ်ကျွန်တော်တို့ရဲ့အစီအစဉ်ကိုအဆုံးသတ်မှာဖြစ်ပါတယ် The Lamb of God ဖျားသခင်ကြီးတိုးတငယ်ဒီဥတော်ဖျားသခင်နာမတော်ဒီကျွန်တော်တို့ရဲ့နေ့စဉ်ဘဝအသက်တာမှာတခြားလူတွေမြင်ပြီးတော့အေဝံဂေလိသတင်းစကားအဖြစ်ကယ်တင်ခြင်းသို့ရောက်ဆိုင်သောငါဘုန်းတော်ထင်ရှားပါစေလို့အားလုံးကိုဆုတောင်းပေးလိုက်ပါတယ်ညီကိုမောင်နှမအရောက်ချင်းစီတိုင်းရဲ့ပေါ်မှာဖျားသခင်ကျွေးဝတဲ့ဂျေဆုမြတ်တာအကျဉ်းနာရှိပါစေ